အလုံးမင်္ဂလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဒါအပြောင်းအရွှေ့တွေတဲ့မှာရန်ကိုဈေးကွက်တွင်းမှာလက်တော့ခြေသွဲရှိနေတဲ့ FC Barcelona အသင်းပေါ့။ Barcelona ကလူတွေတော့တောက်လျှောက်ဝင်နေဗျ။ဝဲတဲ့နောက်ကွယ်မှာအခုကစားမလို့တွေကိုအခု register လုပ်ဖို့လည်းအရန်ခတ်နေတယ်။ဒါလူတော်မြတ်များကအကျွေးမပေးနိုင်တာ၊လစာမပေးနိုင်တာနောက်ကွယ်မှာအခုဒီ La Liga 73ရက်နေ့ဩဂတ်စ်လနေ့မှာစမယ်။ဩဂတ်စ်လ73ရက်နေ့မတိုင်မီမှာ La Liga မှာနောက်ဆုံး register လုပ်ရမယ်။ အရာဘာပဲသူတို့နေ ਨੇ ကစား권ရမယ်အဲ့ဒီအချိန်မှာဒီဘာစီလိုနာအသင်းကဒီကစားမအတိတ်တယောက်မှ register မလုပ်ရသေးဘူးဆိုတော့ကျွန်တော်ဟိုတロッတော့တောင်းခင်တာကဒီသူတို့ရဲ့ကစားမအတိတ်ဖြစ်တဲ့ Frank Caeci နဲ့ Christian Sing ကိုစာချုပ်ချုပ်ဆိုပြီးတဲ့အချိန်မှာ register လုပ်ထားပြီလို့ထင်ထားပေမဲ့အခုလောလောဆယ်မှာဘာစီလိုနာဘက်က register မလုပ်နိုင်ဘူးအဓိကတော့ဘာလဲဆိုတော့ဘာစီလိုနာကဒီ ဒီတတိယအခြေမျိုး economic lever လို့ခေါ်တဲ့ဒါသူသူရဲ့바카 studio ကိုတန်းတရားနဲ့ရောင်းထုတ်ပြီးတဲ့အချိန်မှာရရှိတဲ့ငွေကြီးနဲ့ကစားမတွေကိုမှပုံတည်ဖို့အတွက် La Liga ကိုတင်ခဲ့တယ်။ဒါပေမဲ့ La Liga ဟာမလုံလောက်ဘူးဆိုပြီးတော့ပြန်လဲတုတ်ပြန်တဲ့အတွက် Barcelona ကအခုလောလောဆယ်အတီကို Franky Di João ရယ်, Rafinha ရယ်, Kounde အပါဝင်အစောပိုင်းခေါ်ထားတဲ့ကစားမနှစ်ယောက်လေ register မလုပ်ရသေးဘူး။ဆိုတော့အစောပိုင်းနှုံးကဒီ AC Milan ရဲ့ကွင်းလယ်ကစားမ Frank Kessi ကိုအလို့ငဲ့ခေါ်တယ်တပတ်က Chelsea နောက်ခံလူ Christian Sen ကိုအလို့ငဲ့ခေါ်တယ်ပြီးတော့မှဒီ Raphinha ကို30 60 50 plus နဲ့ခေါ်သူရော Conte ကိုလည်း50 plus နဲ့ခေါ်ပြီးတော့ Lewandowski ကို50သူတို့ဒီကစားမတွေအများကြီးခေါ်ထားတဲ့အချိန်မှာ Sergio Roberto နဲ့ဒီဘယ်လိုပြောမလဲတပတ်က Ousmane Dembele နဲ့အကြောင်းလည်းရှိသေးတယ်ဆိုတော့အခုတော့လောလောဆယ် La Liga က ဘာဆူနာတင်ကိုပြောလိုက်တာကဝေဂျစ်အနေနဲ့သူတို့တောင်းထားတဲ့ပတ်စံ150လောက်တောင်းထားတဲ့အထင်ပါပြီးခဲ့တဲ့ယာတီကနေလောက်ခလစားကူဒါအများကြီးရှော့ချရအောင်မယ်လို့ဆိုထားတယ်တကယ်လို့လစားဒါမရှော့ချနိုင်ရင်73ရက်နေမှာဘသူမှ register တင်နိုင်မှာမဟုတ်လို့ဆိုထားတယ်ဘာဆူနာကတော့တကယ်လို့ ဒီ register လို့လို့မရတော့ဘူးဆိုရင်တော့တတရာမြောက်အပြည့်ဆထုတားမြောက်ကလပ်ကားတစ်ခုခုကိုထပ်ပြီးရောင်းထုတ်ဖို့ရှိတယ်။ဒါပေမဲ့လက်ရှိအခြေအနေအရပါဆိုနာကလီဝန်ဒော့စကီကိုလည်းမျက်ပေါုံမတရားသေးဘူး။ဖရန့်ကက်စီကိုလည်းမတရားသေးဘူး။အန်ထရီအကွေ့ရှင်းကိုလည်းမျက်ပေါုံမတရားသေးဘူး။ဒါရူဖီညာနဲ့ခွန်ဒီရို၅ယောက်စလုံးကိုမမျက်ပေါုံတရားသေးဘူး။ဒါအပြင်ရီယာဒီမာပဲစာချုပ်တတန်ကုံဆုံသွားတယ်။ဒါ ဒီအူစမာနီဒမ်ဘေးလီနဲ့ပြီးတော့မာဆာဂျူရော်ဘတ်တိုနှစ်ယောက်ကလည်းလာလီဂါမှာ register မရှိတော့ဘာလို့လဲဆိုတော့သူတို့က free agent ဖြစ်သွားတော့ဆိုတော့ free agent ဖြစ်သွားတဲ့အတွက်ဘာစူနာကအဲ့ဒီနှစ်ယောက်ကိုပါထပ်ထည့်မယ်ဆိုရင်မက်ပုန်တင်မှုက5နှစ်ယောက်တည်တည်မက်ပုန်တင်ရမယ်။အခုလောလောဆယ်ဒီ register မလုပ်ရတဲ့အတင်းက13နှစ်နဲ့နောက်ဆုံးထားလောက်ရမှာဖြစ်တယ်။ဆိုတော့လာပိုတာတို့ကတော့ကြံစဉ့်စားကြံဉျင်နေသေးဖြစ်ပေမဲ့လာလီဂါကတော့ဘာစူနာရဲ့ဒါဆဒီမက်ပုန်တင်မှုကိုပယ်ချခဲ့ပြီးတော့ လောက်ခလာစားသူတို့တတ်မှတ်ထားတဲ့အမောက်တီရှော့ချမှာသာမပုံတင်လို့ရမယ်လို့ဆိုတယ်။ဒီကြားထဲမှာတော့မာကွတ်စ်အလွန်ဆိုရဲ့အပြောင်းအရွှေ့လည်းဖြစ်လာအောင်ပဲဒါတကယ်လို့ဒီအောင်ပြောင်းရွှေ့ထွက်သွားခဲ့ရင်မေဘီဘာနာဒိုဆီလ်ဘာတို့ဖြစ်လာနိုင်တယ်ဆိုတော့ဒီလိုအခြေမှဘာစီနားဘယ်လိုဖြစ်မလဲ။အခုတောင်မှမပုံတင်လို့မရတာကတော့မှာ9လရှိတယ်။စိုင်းနေလှုပ်ထားတဲ့9လနဲ့စာချုပ်တက်တန်းကုန်သွားလို့တက်တန်းတူးထားတဲ့2လစုစုပေါင်း9လရှိတယ်။ ဒါအလုံးစုံပါထက်ရောက်ရင်စုစုပေါင်း6ရောက်ဖြစ်သွားပြီ။ဒါဆိုရင်ဒီတက်ပူဆိုသွားနိုင်နေ။တေကြတာတော့ဘာစီနားဘလူးပုံစံနဲ့ဒီဥက္ခရာရှင်းမလဲ။သူတို့ဘက်ကရဘာရီလောက်ဆောင်ဖို့ရှိလေ။ဒါဖရန်ကီဒီအောင်ရဲ့အပြောင်းရွှေ့အတွက်ရဘာစီနားကရောင်းချဖို့တကယ်လိုအပ်တာလား။ဒါလက်ရှိချိန်นี่ကတော့เลแวนดอฟสกี้လူကစားမမျိုးဥက္ခရာ73ရက်နေမှာမှတ်ပုတ်တယ်လို့တို့လိုကွန်เตလို့နောက်ခံလူမျိုး ဖာကာဖရန့်ကစီအန်တိုယေခရစ်စယန်စင်းနဲ့ရာဖီညာလိုကစားမယ့်အားလုံးစက်သုံးရနေမတိုင်မီမှာပေါ်တင်ဖို့လူအပ်ပါတယ်အိုက်တွက်လာဘာစီလိုနာကငွေဘီလူရှာမလဲလာသာဘီလူလျှော့မလဲ။တေးကြတာတော့လာပိုတာအတွက်တကယ်ကို challenge တွေအများကြီးစောင့်နေစေဖြစ်ပါတယ်။အားလုံးကိုချီးကျူးကြပါသေးရီလိုဘုံအောင်ရမည်။